ရှင်းလားစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့အောက်တိုဘာလ28ရက်နေ့တမန်တော်ကြီးများစီမုန်နဲ့ယူဒာတို့ရဲ့ပွဲနေ့ကိုကျင်းပကြပါတယ်။ယနေ့ဖတ်ရတဲ့ကျမ်းစာရှင်လူကာအခန်းကြီး6အခန်းငယ်12မှ16ထိမှာယေရှုဖျားရှင်ကတမန်တော်ကြီးများကိုရွေးချယ်ဖို့တညာလုံးဆုတောင်းခဲ့တယ်။နောက်မှလည်းပဲတမန်တော်ကြီးများအတွေ့ဆက်လက်ဆုတောင်းပေးနေပါတယ်။အထူးသဖြင့်နောက်ဆုံးညစာစာပွဲမှာကျွန်ုပ်သည်သူတို့အတွက်ဆုတောင်းပါ၏ဤလောကအတွက်ကျွန်ုပ်ဆုမတောင်းပါသို့တော်လေကျွန်ုပ်အားကိုတော်ပေးအပ်တော်မူသောသူတို့သည်ကိုတော်ပိုင်ဆိုင်သောသူများဖြစ်သောကြောင့်သူတို့အတွက်ကျွန်ုပ်ဆုတောင်းပါ၏တဲ့တံပေရှုအတွက်လည်းသခင်ယေရှုကဒီလိုဆုတောင်းခဲ့ပါသေးတယ်စီမုန်စီမုန်စာရန်သည်သင်တို့ကိုဂျုံစဘာကဲ့သို့စကားနှင့်ချရန်တောင်းဆို၏သို့သောသင်ဤယုံကြည်ခြင်းမလျော့နည်းစေရန်ငါသည်သင်အတွေ့ဆုတောင်းခဲ့လေပြီတဲ့အခုလဲသခင်ယေရှုကတမန်တော်ကြီးတွေမှဆင်းသက်လာတဲ့အသင်းတော်အတွေ့လဲဆုတောင်းပေးနေပါတယ်သခင်ယေရှုကနာမည်နဲ့တကွခေါ်ပြီးတမန်တော်ကြီးများကိုရွေးချယ်ခဲ့သလိုကျွန်တော်တို့ကိုလည်းစီကြောခြင်းခံတုံးကနာမည်နဲ့တကွရွေးကောက်ခေါ်တော်မူခဲ့တာကိုတွေ့ရပါတယ်သခင်ယေရှုကတညာလုံးဆုတောင်းပြီးမှရွေးကောက်ခေါ်ယူတာဖြစ်ပြီးသူတို့ကိုစေလွတ်တဲ့အခါမှာလေသခင်ယေရှုကသူတို့နဲ့အတူရှိနေပါတယ်ဆုတောင်းပေးနေပါတယ်တမန်တော်ကြီးများအဖြစ်ရွေးကောက်တဲ့အခါကျမ်းစာတွေကိုကျွမ်းကျင်နားလည်ပြီးသားကျမ်းတတ်ဆရာတွေကိုမရွေးချယ်ပါဘူးမိုးစေရဲ့တရားဥပဒေကျမ်းတွေကိုနားလည်ပြီးကြင့်ကြနေထိုင်တဲ့ဖာရိစေဥတွေအထဲကလည်းမရွေးချယ်ပါဘူးတာမန်လူတွေကိုသာရွေးချယ်ခဲ့ပါတယ်အဲ့ဒီတာမန်တမန်တော်ကြီးတွေကသခင်ယေရှုရဲ့တရားတော်ကိုခံယူလိုစိတ်ရှိတယ်ဖျားသခင်ကိုသိခြင်းလိုစိတ်ရှိတယ်ဒါကြောင့်တမန်တော်ကြီးများအဖြစ်ရွေးကောက်တယ်ဒါကြောင့်ကျွန်တော်တို့တွေလည်းတမန်တော်ကြီးတွေလိုယေရှုဖျားရှင်ထံမှတရားတော်ကိုသင်ယူလိုစိတ်ပြင်းပြပါတချို့ကကိုယ့်ကိုဖျားသခင်ကခေါ်တော်မူထားတယ်ဆိုတာမေးလျှော့ပြီးတော့ကိုမင်းကိုချင်းကိုအကြိုက်ကိုလုံးတက်ကြပါတယ်ဒါဟာတိတ်မှားနေပါတယ်စေကြောခြင်းခံကလေးကတန်ရှင်းစင်ကြယ်စေဖို့ကျွန်တော်တို့ကိုခေါ်ထားတာဖြစ်ပါတယ်သခင်ယေရှုရဲ့တစ္ဆာရှိတဲ့နောက်လိုက်ကောင်းဖြစ်ဖို့ခေါ်တော်မူထားတယ်။ဖျားသခင်ရဲ့ပညာတော်တွေကိုလိုက်နာကျင့်ကြံဖို့ကျွန်တော်တို့ကိုခေါ်တော်မူထားတယ်။သူတပားတွေအပေါ်ချစ်ချင်းမေတ္တာထားဖို့ကောင်းသောစာမိုက်တန်လူဖြစ်ဖို့ကျွန်တော်တို့ကိုခေါ်တော်မူထားပါတယ်။တမန်တော်ကြီးစီမုန်နဲ့ယူဒာတို့လိုတရားတော်အတွက်အသေးခံသိတိုင်အောင်ဖျားသခင်အတွေ့ဒီလောကမှာတက်တည်ခံကြပါစို့နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ